အခုတင်ဆက်ပေးမယ့်သတင်းကတော့ဘုံပေါက်ကွဲမှုတွေဇက်တိုက်ဖြစ်ပွားနေမှုနဲ့ပတ်သက်ပြီးအမေရိကန်တပ်ရုံးကသတိပေးစာထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာရောက်ရှိနေတဲ့အမေရိကန်နိုင်ငံသားတွေနဲ့မြန်မာနိုင်ငံကိုလာရောက်လည်ပတ်မဲ့အမေရိကန်နိုင်ငံသားတွေအတွက်မြန်မာနိုင်ငံဆိုင်ရာအမေရိကန်တပ်ရုံးကသတိပေးစာတစ်စောင်ကိုအမေရိကန်တပ်ရုံးဝက်ဘ်
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။ဒီနေ့ရှိကြဖို့နဲ့အဆိုပါပောက်ကွဲမှုတွေဟာအမေရိကန်နိုင်ငံသားတွေကိုပြစ်မှတ်ထားတိုက်ခိုက်တယ်လို့ယူဆနိုင်ပွဲမရှိပေမဲ့လူစီကားရဒေတာတွေပွဲလန်းသဘင်တွေမှာရောက်ရှိနေပါကမိမိရဲ့ပတ်ဝန်းကျင်ကိုသတိထားဆောင်ကြကြဖို့အဆိုပါသတိပေးစာမှာတိုက်တွန်းထားပါတယ်။ ရှန်ကုန်မြို့အပါအဝင်မြန်မာနိုင်ငံတော်ရောက်ရှိနေတဲ့အမေရိကန်နိုင်ငံသားတွေအနေနဲ့ပန်းခြံတွေဈေးတွေနဲ့ကားမှတ်တိုင်တွေမှာအထူးဂရုပြုကြဖို့လဲအဆိုပါသတိပေးစာမှာဖော်ပြထားပြီးတန်တရားဖြစ်ပွဲကိစ္စရပ်တွေကိုတွေးရှိပါကသက်ဆိုင်ရာအာဏာပိုင်တွေကိုအကြောင်းကြားကအဆိုပါနေရာကနေပြောင်းရွှေ့ကြဖို့အတွက်အမေရိကန်တန်ရုံကအကြံပြုထားပါတယ်။ မြန်မာနိုင်ငံကိုရောက်ရှိနေတဲ့အမေရိကန်နိုင်ငံသားတွေအနေနဲ့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနရဲ့လုံခြုံရေးဝန်ဆောင်မှုဖြစ်တဲ့ Smart Traveler Enrollment Program SETP မှာ www.travel.state.gov ကနေတဆင့်စာရင်းပေးသွင်းတင်တယ်လို့ပြောကြားထားပြီး Internet အသုံးပြုဖို့ခက်ခဲပါကနှီးစက်ရအမေရိကန်သံယုံသူမဟုတ်ကောင်စွင့်ဝင်ယုံတွေမှာစာရင်းပေးသွင်းဖို့အတွက်တိုက်တွန်းထားပါတယ်။ အဆိုပါသတိပေးချက်ကိုမြန်မာနိုင်ငံမှာလွန်ခဲ့တဲ့ရက်ပိုင်းအတွင်းဘုံပေါက်ကွဲမှုနဲ့မပေါက်ကွဲသေးတဲ့ဘုံတွေတွေ့ရှိမှု9ကြိမ်ဖြစ်ပွားခဲ့ပြီးနောက်ပိုင်းအခုလိုထုတ်ပြန်ခဲ့တာဖြစ်ပြီးဘုံပေါက်ကွဲမှုတွေကြောင့်လူနှစ်ဦးသေဆုံးခဲ့ကအမေရိကန်နိုင်ငံသူတဦးအပါအဝင်ထင်ရှားရှိသူတွေရှိခဲ့တယ်လို့အဆိုပါသတိပေးချက်မှာဖော်ပြထားပါတယ်ရှင်။